အလကင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွားယူပွဲအတွက်ရှမသက်ခရစ်ဝင်ခန်းကြီး6အပိုင်ငယ်33ရှမသက်ခရစ်ဝင်ခန်းကြီး6အပိုင်ငယ်33ဘုရားသခင်၏နိုင်ငံတော်နှင့်ဖြောင့်မတ်ခြင်းတရားတော်ကိုရှေးဦးစွာရှာကြလောနောက်မှထိုအရာများကိုထက်၍ပြီးတော်မူလတံသခင်ရှုကပြောပါတယ်ဘုရားသခင်ရဲ့နိုင်ငံတော်နှင့်ဖြောင့်မတ်ခြင်းကိုတဲ့ရှေးဦးစွာရှာပါတဲ့နောက်မှသင်လိုတဲ့အရာတွေကိုဘုရားသခင်ကထပ်ပြီးတော့ပြင်မယ်။သင်လိုတဲ့စားဖို့၊သင်လိုတဲ့ဝတ်ဖို့၊သင်လိုတဲ့နေဖို့ဘုရားသခင်ကငါထပ်ပေးမယ်လို့ပြောပါတယ်။ဘုရားသခင်ရှာခိုင်းတဲ့အရာကတော့ဘုရားသခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားတော်ဖြစ်ပါတယ်။အင်္ဂလိပ်ကျမ်းစာမှာတော့ His Kingdom နဲ့ His Righteousness ဒါကဘာကိုပြောတာလဲ။ဘုရားသခင်နဲ့ဘုရားသခင်၏နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားတော်ကိုရှာလို့ဆိုလိုတဲ့အခါမှာဒီနေ့ဘုရားသခင်ရဲ့နိုင်ငံတော်ဆိုတော့ခရစ်တော်ရဲ့အုပ်ဆိုးခြင်းဖြောင့်မတ်ခြင်းတရားတော်ဆိုတာကျွန်တော်တို့ရဲ့ကောင်းတဲ့ကျွန်တော်တို့ရဲ့ဖြောင့်မတ်ခြင်းကျွန်တော်ရဲ့ကောင်းမြတ်ခြင်းကိုပြောတာမဟုတ်ပါဘူးခရစ်တော်ရဲ့ဖြောင့်မတ်ခြင်းကိုပြောတာအဲ့တော့ဒီနှစ်ခုစလုံးကဘုရားသခင်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှာဆိုတဲ့အရာကသခင်ခရစ်တော်ကိုရှာခိုင်းခြင်းပဲဖြစ်တယ်ဆိုတာတွေ့ရတယ်ဒါကြောင့်မို့ကျွန်တော်တို့အများသောအားဖြင့်လူတွေကတော့လောကအရာတွေစားဖို့ဝတ်ဖို့နေဖို့ဒီလောကစည်းစိမ်တွေကျွေးဝါဖို့ရှာဖွေပါတယ်မိတ်ဆွေသင်ဩပါကိုရှာဖွေနေလေလောကအရာတွေလားဒါမို့ရင်သခင်ယေရှုကိုလားဒီလိုပြောတဲ့အခါမှာဘာမှမလုပ်ရတော့ဘူးဘာလုံးဝမလုပ်ရတော့လို့မဆိုလိုပါဘူးသင်ရဲ့အာယုံသင်ရဲ့ focus ကလောကစားဝတ်နေရေးကိုပဲဒီလောကီစည်းစိမ်တွေကိုပဲအာယုံရောက်မနေဘူးဖြစ်ပါတယ်။သင်အလုပ်လုပ်ဖို့လိုပါတယ်။ဒါပေမဲ့အဲ့ဒီလုပ်တဲ့နေရာမှာဖျားပုံးတော်ထင်ရှားဖို့အတွက်ဖြစ်ပါတယ်။ဥမာကျွန်တော်ကလေးတစ်ယောက်ကိုမုတ်ဝဲကျွေးတဲ့အခါမှာအဲ့ဒီကလေးတစ်ယောက်ကမုတ်ဝဲကျွေးတဲ့သူကိုစိတ်ဝင်စားလားမုတ်ကိုစိတ်ဝင်စားလားမုတ်ကိုပဲစိတ်ဝင်စားရဲဆိုတော့တွေ့ရတယ်။ဒီလိုပဲဝိညာဉ်ရေးကနုနယ်ရင်ဝိညာဉ်ရေးကမှာကျွန်တော်ကလေးလူပဲဖြစ်နေမှာဆိုရင်ဖျားပေးမဲ့အရာတွေကိုပဲစိတ်ဝင်စားပြီးတော့ဖျားကိုစိတ်မဝင်စားတတ်ဘူးဆိုတော့တွေ့ရတယ်။ဒါကြောင့်မို့သင်ပွားရဲ့ဦးစားပေးမှုစိတ်ဝင်စားစိတ်ဝင်စားမှုဥထိတ်ထားမှုကသခင်ယေရှုကိုပဲဖြစ်တဲ့ ਨੇ ဒါကြောင့်ဘုရားသခင်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှာခိုင်းတယ်ဆိုတာကသခင်ခရစ်တော်ကိုရှာခိုင်းခြင်းပဲဖြစ်ပါတယ်အဲ့ဒီလိုပြောလို့သခင်ခရစ်တော်ကသင်ရဲ့အသက်တာထဲမှာပျောက်နေတယ်သင်အနာမှာမရှိဘူးလို့မဆိုလိုပါဘူးကျွန်တော်တို့ရဲ့မြင်နိုင်စွမ်းမရှိလို့ဖြစ်တယ်ဘုရားသခင်ကပျောက်နေလို့မဟုတ်ပါဘူးကျွန်တော်တို့ကလောကအရာတွေကိုရှာရင်းရှာရင်းနဲ့ဘုရားသခင်ကိုမြင်နိုင်စွမ်းမရှိလို့ဖြစ်ပါတယ်ဒါကြောင့်မို့သခင်ကိုရှာပါဆိုတဲ့အခါမှာမိသားယာဖွဲ့ခြင်းသခင်ကိုတင့်အသက်တိုင်းမှာနေရာပေးခြင်းတင့်ဘဝရဲ့ပထမနေရာမှာဘုရားကိုထားခြင်းပဲဖြစ်တယ်။ဒါကြောင့်မို့တင့်ရဲ့အသက်တာထဲမှာဘုရားသခင်ကိုနံပါတ်1နေရာမှာထားမယ်ဆိုရင်ဘုရားသခင်တင့်ကိုနံပါတ်1နေရာမှာပြန်ထားမယ်ဆိုတာတွေ့ရတယ်။ကပောက်ချန်ခန်းကြီး22အပိုင်ငယ်1မှာအာဗြဟံဘုရားသခင်ကဆန့်သတ်မှုတစ်ခုလုပ်တယ်။အဲ့ဒါဘာလုပ်လဲဆိုရင်မင်းအလွန်ချစ်တယ်တဲ့တယောက်သေးသောသားအိဇက်ကိုငါ့ကိုပြန်ပူဇော်ပါ။ဒါကဆန့်သတ်မှုတစ်ခုပါ။အာဗြဟံကသူအလွန်ချစ်တဲ့သားအသက်တရာမှာရတဲ့သားဒီနေ့သူ့ဘဝမှာအင်မတန်မှမြတ်နိုးတဲ့ဒီဣဇက်ကိုဘုရားကပေးပါတယ်။အဲ့ဘုရားပေးတဲ့ရောက်ဘုရားပြန်တောင်းတယ်ဆိုတာတွေ့ရတယ်။အာဗြဟံဘုရားသခင်ဆန့်သက်တယ်။မင်းဘဝရဲ့ပထမဦးစားပေးရဣဇက်လားငါလား။မင်းရဲ့အချစ်ဆုံးသောအရာကဘုရားလားဒီသားလား။ဒီနေ့အာဗြဟံကတော့သူ့ရဲ့တယောက်တည်းသားကိုဘုရားသခင်တောင်းတဲ့အခါမှာမငင်းဘူးဆိုတာတွေ့ရတယ်။သူ့ဘဝရဲ့ပထမဦးစားပေးကဘုရားသခင်ပဲဖြစ်တယ်ဆိုတာကိုသူဖော်ပြတယ်။ကပောက်ကျမ်းအခန်းကြီး22အပိုင်ငယ်15 18မှာအာဗြဟံကိုဘုရားသခင်ကသင်၌တယောက်တည်းသောသားကိုငါအာမငင်းသောကြောင့်ငါသည်သင်အားအစဉ်အမြဲကောင်းကြီးပေးမယ်လို့ကျမ်းစာကဖော်ပြပါတယ်။အာဗြဟံကတဲ့ဘုရားသခင်တောင်းတဲ့အခါမှာဘုရားပေးထားတဲ့ဒီသားဣဇက်ကိုဘုရားကိုပြန်ပေးတယ်။အဲ့ဒီလိုမငင်းတဲ့ကြောင်နဲ့ဘုရားသခင်ကအာဗြဟံကိုဘယ်လိုကောင်းကြီးပေးလဲဆိုရင်တော့အစဉ်ကောင်းကြီးပေးတယ်ဆိုတာတွေ့ရတယ်။ဒါကြောင့်မို့သင်ဟာဘုရားရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းသခင်ခရစ်တော်ဘုရားကိုဥစွာရှာမယ်ဆိုရင်ဘုရားသခင်ကသင်လိုတဲ့အရာကိုပေးမှာဖြစ်ပါတယ်။သင်ကိုအစဉ်ကောင်းကြီးပေးမှာဖြစ်ပါတယ်။ဒါကြောင့်မို့အာဗြဟံကဲ့သို့ကျွန်တော်ဘုရားသခင်ကိုနံပါတ်1နေရာမှာထားဖို့အတွက်အရေးကြီးပါတယ်။ဘုရားပေးတဲ့ဣဇက်ထက်ဘုရားကိုနံပါတ1နေရာမှာထားဖို့အရေးကြီးပါတယ်။တမန်ကျမ်းစာထဲမှာဘုရားကိုနံပါတ1နေရာမှာထားတဲ့လူတွေကိုဘုရားသခင်ချီးမြှောက်တယ်ဆိုတာကျမ်းစာမှာတွေ့ရပါတယ်။ဥပမာကျွန်တော်ယောသတ်ဆိုရင်သူများနိုင်ငံမှာကျွန့်ဖြစ်ညီကိုတွေရောင်းစားခြင်းခံရတယ်သူများအိမ်မှာကျွန့်ဖြစ်သွားတယ်ဒါဘုရားမကြိုက်တာဘာတစ်ခုမှမလုပ်ဘူးဆိုတာတွေ့ရတယ်အဲ့ဒီပေါ်တီဖာရဲ့မိမကသူ့ကိုသွေးဆောင်တဲ့အခါမှာလဲသူ့ရဲ့အသွေးသားဆန္ဒထက်ဘုရားရဲ့တဘောတော့ဘုရားရဲ့စကားကိုပို့ပြီးတော့ဦးစားပေးတယ်ဘုရားမကြိုက်တာအောင်မလုပ်ဖို့ပဲသူရွေးချယ်ခဲ့တယ်ဆိုတာတွေ့ရတယ်ဒါကြောင့်လဲဘုရားသခင်ကအေဂုတုတိုင်းပြည်မှာဘယင်ကန်အနေနဲ့သူ့ကိုချီးမြှောက်တယ်ဆိုတာတွေ့ရတယ်နောက်တစ်ယောက်ကတန်ရီလသူဒီရောသက်လို့ပါပဲသူများနိုင်ငံမှာရောက်သွားတယ်ဘသူမှမသိပါဘူးသူများနိုင်ငံမှာသူပေါက်ခဲ့လို့ချင်းလုပ်လို့ရပါတယ်နေချင်းဆိုနေစားချင်းဆိုစားလို့ရပါတယ်ဒါပေမဲ့မနေဘူးဖះမစားခိုင်းနေဆိုတော့အစာတွေမစားပါဘူးရှောင်ပါတယ်ဘလို့အခက်ခဲခြင်းနဲ့ချက်ထဲမှာဘလို့အမိတ်နေရှိပါစေဒီနေ့ဖះသခင်ကိုတစ္ဆာရှိစွာကိုးကွယ်တဲ့အခါမှာဘယင်တွေအင်ပါယာဒေတာပြောင်းလဲသွားပြီမဲ့ဒိုင်လာကတော့ဝင်ကြီးဖြစ်မြဲဖြစ်ဆဲပဲဆိုတော့တွေ့ရတယ်ဖះသခင်ကိုနံပါတ1နေရာမှာထားတဲ့ယောသတ်ကိုဖះသခင်ကဟိုးထိတ်ဆုံးပါဖះခင်ချီးမြှောက်တယ်
ဘုရားသခင်ကိုနံပါတ်1နေရာမှာထားတဲ့ဒန်ယေလကိုသူများတိုင်းတစ်ပါးမှာရောက်နေတဲ့အချိန်မှာပဲဘုရားသခင်ကဟိုးထိတ်ဆုံးမှာချီးမြှောက်တယ်ဆိုတာတွေ့ရတယ်။တမန်ကျမ်းစာထဲမှာဘုရားထက်အခြားအရာတွေကိုဦးစားပေးမိလို့ဘုရားမှာကြာရှုံးသွားတဲ့သူတွေလည်းရှိပါတယ်။ဥပမာပြောရမယ်ဆိုတော့ကျွန်တော်ရှန်ဆုံဖြစ်ပါတယ်။ဘုရားသခင်ထက်ဘုရားရဲ့စကားထက်အမျိုးသမီးတွေပေါ်မှာခုံမွင်နှစ်သက်မိတော့ကြောင့်စသင်းရမလာပါဘူးမျက်လုံးနှလုံးအဖောက်ခံရပြီးတော့နောက်ဆုံးသူတေဝဲဝင်ရတယ်ဆိုတာတွေ့ရတယ်။ဒါကြောင့်မို့ဘုရားသခင်ထက်အခြားသောအရာတွေကိုဦးစားပေးမိတဲ့ရှန်ဆုံရဲ့စသင်းကမလာပါဘူး။နောက်တစ်ယောက်ကတော့ဣသရေလရဲ့ပထမအောင်ဆုံးဘုရင်ရှောလူဖြစ်ပါတယ်။ဘုရားစကားထက်ရှောလူကကိုလှုပ်ချင်တာကိုလှုပ်တဲ့လူဖြစ်ပါတယ်။သူ့ရဲ့ဘဝအတ္တတ life ကိုကြည့်တဲ့အခါမှာဘုရားစကားတွေထက်သူကြော်လွန်ပြီးတော့သူလှုပ်ချင်တဲ့သူ့ရဲ့စိတ်ဆန္ဒကိုပဲရှည်လန်းတင်တယ်။ဒါကြောင့်မို့ရှောလူလည်းဖိလိတိနဲ့တိုက်ပွဲမှာကျသွားပြီးတော့အဆုံးသတ်ကမလာဘူးဆိုတာတွေ့ရတယ်။ဒါကြောင့်မို့ချက်သွင်းခြင်းကိုရောက်စီတိုင်းသင်ဘုရားသခင်ကိုပထမနေရာမှာထားရင်ဘုရားသခင်အသင်ကိုပထမနေရာမှာချီးမြှောက်မယ်ဆိုတာတွေ့ရတယ်။ဒါကြောင့်မို့အာဗြဟံကဲ့သို့ဘုရားသခင်ရဲ့စကားကိုနားထောင်ပြီးတော့ဘုရားသခင်ကမင်းချစ်တဲ့သားတယောက်တော့ပူဇော်ပါလို့တောင်းတဲ့အခါမှာအာဗြဟံကမငြင်းသလိုကျွန်တော်ဘဝအတ္တတည်းမှာလည်းဘုရားသခင်နဲ့အခြားသောအရာနဲ့ရှင်လာရင်ဘုရားသခင်ကိုနံပါတ်1နေရာမှာဦးစားပေးနေရာမှာထားတတ်တော်သူများဖြစ်စေဖို့ဝင်ကားပါတယ်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေ့ဦးစွာရှာရင်ဘုရားသခင်အသင်လိုတဲ့အရာကိုထပ်ပေးမယ်ဆိုရယ်ခရီးတော်ရှိပါတယ်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေ့ဦးစွာရှာပြီးတော့ဘုရားသခင်ကိုပထမဦးစားပေးနေရာမှာထားတတ်တော်သူများဖြစ်စေဖို့ဝင်ကားပါတယ်အားလုံးကိုဖျားရှင်ကောင်းကြီးပေးပါစေ